20ရက်တလ2013အတန်လေးတော့အမြဲကြားနေပါရဲ့ဆိုလေကိုဘကတရီဘလောက်ရှိတယ်ကိုဘကဘာတွေနှလုံးသွင်းပြစ်လဲဆိုဝေဖန်ဆန်းစစ်တယ်နော်အဲ့တော့နှလုံးသွင်းပြစ်လဲနှလုံးသွင်းပြစ်ဘာနှလုံးသွင်းတယ်တခုခုကိုဘာမိသွားတယ်အစ်စ်ပေါ်လာတယ်မိလားအတန်နေမိလားအစင်နေမိလားတညာတွေမိလားအိုးသင်ထားတာလည်းအများကြီးအဲ့ဒါဒီအလုံးကဘာအတွက်လဲဆိုတခုတည်းပဲတတိရှိဖို့ပဲဟဲ့လားကုညံတဲ့မှာတခုခုကိုတော့ကိုနှလုံးလှမ်းသွင်းနိုင်လိုက်လို့ရှိရင်တတိအဲ့ဒီတတိလေးရလေလေခါရက်ကိုလောက်တာမဟုတ်ဘူးဆိုတော့လေတော်တော်တွေ့ရတတိလေးရအတိုင်းအတာတခုတည်းကိုရဲ့ထူထောင်မိတ်တာလို့ရှိရင်ကောကူတတိပြုမိတတိကိုထပ်ပြီးတတိပြုမှဒီတတိလေးကကိုမပါပါလားဆိုတာလေးလေးမြင်မြင်လာတတ်တယ်ဟုတ်လားတတိလှမ်းလှမ်းပြုမိတာသူကသူလှမ်းလှမ်းပြုတတိလေးကလှမ်းလှမ်းအောင်မိဒါဟမ်အဲ့လိုလေးလေးမြင်လာတတ်ဒါကိုကကိုတတိထားဖို့တတိကိုတတိပြန်ထားဟမ်တတိကိုကိုတတိပြန်ထားအဲ့တော့ပထမကသတိကိုမရှိဘူး။နောက်သတိရှိလာပြန်။သတိရှိလာပြန်တော့အဲ့ဒီသတိကိုနောက်ကသတိရထပ်ထားတယ်ရ။မင်းလား။ကျွန်တော်တို့ကပထမသတိမရှိတော့သတိလောက်ရတယ်။သတိရှိလာပြန်တော့လည်းအဲ့ဒီသတိကိုနောက်ကသတိရထပ်ထားတယ်ရ။သတိနောက်သတိနဲ့ပြန်ပြီးတော့ဟုတ်လား။သတိကိုစင်ကြအောင်ကြည့်တယ်။ပထမသတိမရှိတော့သတိထူထောင်ရမှာနော်။ကျွန်တော်ကသတိဆိုတော့ဘာမှန်းကိုမသိဘူး။ကောကူသတိရှိသလိုလိုသတိမရှိသလိုလိုဆိုတာတွေးဝေးနေ။နောက်တွေးဝေးနေတော့မောဟပါနော်။အဲ့ရနေကြမှာအခုသတိလေးကိုစသိတာ။အော်သတိဆိုတာဒါပဲ။အာရုံတစ်ခုအောင်းမိလိုက်ရင်သတိလေးပဲ။သတိလေးပဲဆိုတော့အဲ့ဒီသတိလေးကိုထူထောင်ရတာ။နောက်သတိလေးမရှိသေးဘူးလား။ဟောသတိဆိုတာလိုပါလား။အခုလူလေးအောင်းမိမှသတိပါလား။တညာလေးပေါ်တယ်ဆိုသတိ။ဟောအတန်လေးအစင်လေးဖြစ်သွားပါလားတတိပေါ့နော်။ဟောခုနကဘာမှမရှိဘူးအစင်အတက်တက်တည်းအတက်တက်တည်းရလေလေအတန်ပရမတော်ကဘုသူတ္တမှာမရှိတာဘုသူတ္တမှာပြီးတော့အတန်ကြားတဲ့တော့သူကပြောတယ်ပေါ့သူတန်သူတန်တန်ပေါ့ဒီလိုပဲသိတာကိုကဘုသူတ္တမရှိဘူးမစင်ညက်တတ်ဘူးဟောအတန်တော့ရှိနေရပဲကိုဘကဝิญဉဉ်ပေါ့ကြမ်းစိတ်မပေါ်ဘဲနဲ့မသိဘူးဒါဝิญဉဉ်လေးကသိတာပဲဆိုရင်ကိုအဲ့ဒါသတိနဲ့တံပစင်လိုက်ပြန်ရောသတိတံပစင်အကုန်လိုက်လို့ရတယ်ကိုဉာဏ်တွေကကိုဝန္ဒနာပါတယ်ကိုစိတ်ကနှစ်သက်တယ်ကိုနှလုံးသွင်းကိုနှလုံးသွင်းတဲ့ဘက်မှာကိုဘယ်ဘက်မှာအာတန်လဲပေါ့နော်ကိုအာတန်တယ်လို့လို့ရှိရင်ဒါသတိရပြန်တော့သူကသူအလုံးလုံးလာတယ်နှလုံးကအဲ့လိုလေးသွင်းသွင်းသွားတယ်ဒါအာတေဝနာတတိပဲလူတယောက်ဆိုထုံးလောင်လို့ရတယ်ကျွန်တော်ကထုံးနိုင်ရင်တတိယအဲ့တိုင်းလေးလိုက်နိုင်လို့လိုက်လိုက်နှလုံးသွင်းတယ်တံပစင်လိုက်နိုင်လို့ဟုတ်လားတံပစင်လိုက်နိုင်လို့အဲ့ဒီကနေကြမှာဒါလမ်းကြောင်းလေးပြောပြတယ်ကိုယ့်ကိုယ်ကိုပြန်သုံးတတ်ဖို့ဟောအတန်ပေါ်လိုက်တယ်နဲ့ကိုယ့်ဘက်ကကြားရရလေသူသဘောသူစောင်းဆောင်ကြကိုယ်ကြောင်းအောင်ဘာမှမလုပ်ရတော့ဘာလဲတော့နည်းနည်းကိုယ့်ရေးလာမြောင်းပြီးနည်းနည်းတော့စဉ်းကျင်ဘက်ပါကိုယ့်ဘက်ကမစင်ညာတော့ဘယ်တော့မှသိမှာမဟုတ်ဘူးရေလာပြောင်းပြီးတော့ဘယ်လိုဆိုလောက်တာအဲ့တော့မှဟဲ့လားစတင်ပြီးတော့ကြားရတယ်ကိုမပါဘူးသူကသူကြားကြံနေတာဆိုတော့မြင်လိုက်လို့ရှင်လဲကျွန်တော်အရင်ကဆိုဒါသတိဝိရိယတမာတိလေးတွေကောင်းလာစိတ်ကအဲ့လိုတွေပေါ်ပေါ်လာမျက်စိခုနိုင်မြင်မိစားကြီးဖြစ်ဖြစ်အဲ့တော့မှအနတ္တရဲ့သဘောလူတွေအနတ္တဆိုအနတ္တလက္ခဏာဆိုဘယ်လိုရှုရမလဲမသိဘူးသူသဘောပါဇက်ကပဲပြောတာလေကိုယ်ပိုင်ဒီအနတ္တသဘောကိုမတွေ့ဘူးလို့ပြောတာကိုယ်ပိုင်တွေ့အောင်လားဒီလိုကျင့်သုံးတာဟာကြည့်လိုက်တယ်နဲ့ကိုဘာမှလုပ်စရာမလိုဟာမြင်မိသားကြီးဖြစ်ဖြစ်နေပါလားအဲအတန်ကြည့်လိုက်တယ်လေကိုဘာမှမလို့ကြာဝိသားကြီးဖြစ်ဖြစ်နေပါလားကြာဝိသားကြီးဖြစ်ဖြစ်နေတာသူသဘောသူဆောင်ကြတာအဲ့ဒီကြားတဲ့အချိန်မှာကိုကဘာမှလုပ်စရာမလိုဘူးဆိုတော့အပြာပါရပြာပါရမဟုတ်ဘူး
ဘာလက်ချက်ရပင်းရချဗျာဘာသာရေးချပါရကောင်းရေးရရှက်အထလိုက်တာအပြာပါရဆိုတာကကိုကဘာမှအထုတ်ဆရာမလို့ဟောပြာပါဒဟောဘာလက်ချက်ရပင်းရချဗျာဘာသာရေးချပါပြာပါဒါတို့အဲ့ဒါတော့သူများကိုဖြည့်ဆည်းစေလို့လားဒေါသပြာပါဒဒါမှမဟုတ်ရကောင်းတဲ့ရကောက်ရှိရအပါတယ်အပြာပါရဆိုတာကိုဘာမှအထုတ်ဆရာမလို့အဲ့ဒါကအနတ္တအပြာပါရဆိုတာအနတ္တပဲမှတ်တယ်ဒါနဲ့အနတ္တဆိုအိဋ္ဌဒုက္ခအနတ္တတွေရပြောတယ်ပါဇက်ကတည်းကအနတ္တပြောတော့ကိုကိုယ်တိုင်းနဲ့အနတ္တလည်းတကားမှလည်းမတွေ့ဘူးကိုယ့်ကိုယ်အဲ့လောက်နှလုံးသွင်းကြည့်မှအဲ့လိုကြမှာတွေ့တာအနတ္တဟိပါလားဆိုကိုယ်တိုင်းတွေ့ဟမ်ကိုဘာမှအထုတ်ဆရာမလို့အဲ့တော့အပြာပါရလို့ကိုဘကအကြောင်းတရားရှိရင်ကိုဘကကြားပြီးသားအကျိုးတရားရဲ့သူဘောသူဆောင်ပေါ်ပြီးသားသူဘောသူဆောင်ပေါ်သွားတာကိုအပြာပါရနေမှာအပြာပါရအတန်းရှိကြားပြီးသားပဲကိုယ့်ကိုလုံးသွင်းကြည့်ရှားဘောကော်ဖီဖြစ်ပါလိမ့်တယ်အရသာပေါ်ပြီးသားပဲအဲ့အရသာကောကိုဘာမှလုပ်ဆရာမလိုဘူးနှလုံးသွင်းနိုင်အောင်အတရိယာရှိတယ်ဝိပဿနာအထုတ်တာဒါပဲလေကဲမြင်လိုက်တဲ့နဲ့ဝိပဿနာအထုတ်ပြီးသားလေကြားလိုက်တဲ့နဲ့အထုတ်ပြီးသားပဲရှားဘောအစာစားလိုက်တဲ့နဲ့အပြာပါရအဟုတ်တယ်သူဘောသူပေါ်နေပါလားလို့အဲ့တတိလေးနဲ့နှလုံးသွင်းစဉ်းစားနေတယ်အဲ့ဝိပဿနာလေးခက်လေဘာလို့မလုပ်ဘူးအဲ့ဟာလူကကြော်သွားကြရင်ဗျာဘာလို့ကြော်နေလဲဥပဒေနဲ့ကြော်နေဥပဒေနဲ့ဆိုတော့အဲ့ဟာမှကြော်သွားတာဥပဒေကိုဥပဒေနဲ့ကိုတလုံးသွင်းကြရင်ရှောက်တယ်ကိုတွေးကြရင်တွေးကိုပြောကြရင်ပြောနေကြတာအခုဒီကိုရှိလေးမှကြတော့မကြော်ကုန်ရဘူးသူမြင်းတဲ့သဘောလေးကိုကြော်တော့ကလေးမြင်းနာတွေကိုပုံကိုတက်တော့ဘလောက်ဘလူနဲ့ယူပြီးဖြစ်ပြတဲ့သလုံးချင်တော့အော်ကြော်သွားပြီကြော်သွားပြီကျွန်တော်တို့အဲ့ဒီပုံကိုတက်တော့သဘောကိုမပန်ဘူးအခုပြောတာကိုထက်မှာမြင်လိုက်တယ်ဟာမျက်စိနဲ့မျက်စိလေးမိတ်တယ်ခေါင်းလိုက်တယ်ဟာမြင်းမိသားလေးဖြစ်ဖြစ်နေပါလားအဲ့တော့တော့နည်းနည်းလုံးမှာပေါ့ကိုယ့်ရဲ့သတိဝိရိယတမာရီအားလေးနဲ့အဲ့ဒါကိုယ့်သတိဝိရိယတမာရီအားလေးနဲ့နည်းနည်းတော့စိတ်ငြိမ်နေကောက်ကိုတယောက်ထဲနဲ့လှုပ်လို့ကြည့်လေအတန်းကြီးကဟာကြားကြတော့တာအဲ့တဲ့ကြားရတယ်ငါကြားအောင်ဘာမှလှုပ်ဆရာမလုပ်ဘူးအဲလူတွေပေါ့ဟုတ်လားတညာကြီးပေါ်သွားတယ်ဖတ်သူတိလိုက်တယ်ဟာတညာကြီးကသူဘုံသူဆောင်ပေါ်ပေါ်တာပဲဆိုတော့အဲ့လိုတွေတဖြည်းဖြည်းမြင်လာတာပေါ့ဟုတ်လားကိုဘာမှလှုပ်ဆရာမလုပ်အဲအပြာပါရအဲ့ဒါကိုအနတ္တလို့ခေါ်တာအဲ့ဒါဆိုပါဆိုအနတ္တလက္ခဏာမြင်ပြီပေါ့ဟုတ်လားနတ်တဲ့လက္ခဏာမျိုးကတော့ကိုမပါအောင်လေငါမြင်တယ်လို့လုံးလုံးပြောလို့ရမှာငါကြားတယ်လို့လုံးလုံးပြောလို့ရမှာဟုတ်လားငါပြုတ်နေရဒါပဲလေကျွန်တော်ငါဘလို့ပြုတ်ရမှန်းကိုမသိဘူးကျွန်တော်တို့ကဟုတ်လားအဲ့ဒီ process ကမှာငါမပါဘူးဆိုတာကြီးသိသွားတာအကြောင်းအပြုတ်မြင်တာပေါ့နော်ဒါလေးအနတ္တတွေသိတယ်ဆရာဒါလေးဘာလို့ထပ်ပြောရတာလဲဆိုတော့ဒါဒီဘာလို့ထပ်ပြောရတာအခုတလို့ဝေဒနာတွေပြောဝေဒနာတွေမှလည်းဟဲ့လားဝေဒနာဆိုမှဘယ်ဝေဒနာမှမသိပါဘူးကျွန်တော်တို့ကလုံးပြီးတော့တာကောင်းတာတွေကိုကကောင်းတယ်ထင်တယ်ဒုက္ခဝေဒနာပေါ့နော်မကောင်းဘူးထင်တယ်ဒုက္ခဝေဒနာကိုကရမ်းချမ်းတယ်ကိုအဝိဇ္ဇာတနာဥပါဒဏ်တွေကိုအလိုတိုင်းနေကိုကိုလျှောက်တတ်မှတ်တာပဲကိုထင်သလိုတွေဘာဝေဒနာမှပရမတ်မှပိုင်းခြားမသိတယ်ကိုကအဲ့မဲ့ဒီအခုနောက်ပိုင်းဝေဒနာလေးတွေကိုမြင်လာတဲ့အခါကျတော့သင်ပေးတယ်။ဘာကြီးသွားတွေ့တယ်လဲဆိုတော့သူမနဲ့အဲ့လိုဘာလို့မဟုတ်မြင်လိုက်တာအပြာပါရ။မျက်စုပ်ကမြင်ပြီးသားလေ။အတန်းကြီးကြားပြီးသားပဲ။အပြာပါရ။အပြာပါရအရင်တော့အပြာပါရဒီလိုပဲလောက်တာကိုခေါင်းထဲကဝေဒနာတစ်ခုမှထွက်မလာဘူးကိုကဝေဒနာမှမနှလုံးမသွင်းနိုင်တာနှလုံးနဲ့မသွင်းနိုင်တော့နှလုံးလည်းမသွင်းဘူးပေါ့နော်လွယ်အောင်ပြောနှလုံးမသွင်းတော့လည်းခေါင်းထဲကြီးဝေဒနာရောက်မလာခုဝေဒနာလေးနှလုံးနဲ့တော့ဟမ်မြင်တဲ့အတိုင်းဆိုတော့အဲ့မြင်နိုင်ကြီးမှသွားအမှတ်တာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာပထမဘယ်လိုစသိရလဲဒုက္ခဝေဒနာဆိုတာအဓိကကလူတွေစတဲ့မနောကဒုက္ခဒုက္ခကိုအရင်ဆုံးသိမနောကထင်ရှားတာကို
ိုးနာပြီနဲ့အဓိကသိတာကိုးနာတာကတော့မဟုတ်ဘူးစိတ်နာတာစိတ်ထဲမှာကိုကမခံတာတဲ့သဘောကြီးကသိထင်ရှားတာကိုယ်ကိုပြဿနာပြီးတာဒီမနောကမခံခြင်းတဲ့သဘောအမလူတွေတစ်ခါလေးကစကားပြောကြည့်ပါလားငါအဲ့လိုပြောတော့မခံနိုင်ဘူးနားကဘာမှမဖြစ်ဘူးမနောကဖြစ်တယ်နားမှာလေလန်းဆန်းတဲ့သဘောလည်းမရှိဘူးမခံတာတဲ့သဘောညှိုးနှွမ်းတဲ့သဘောလည်းမရှိဘူးစိတ်နိုင်စိတ်ပင်မစိတ်နာသွားစိတ်ကဝေဒနာဖြစ်ရင်လူကညှိုးနှွမ်းသွားတာလူရဲ့သဘောကညှိုးနှွမ်းသွားတာဒုက္ခဝေဒနာညှိုးနှွမ်းသွားတာဟုတ်လားအမှလူကနည်းနည်းပပပင်မနဲ့လေအမှစိတ်ကတက်ကြွနေအမှစိတ်ကလန်းဆန်းနေတက်တက်ကြွကြပဲအမှပင်မနာကိုဘယ်ရောက်နေမှန်းကိုမသိဘူးကိုကဒုက္ခဝေဒနာကလမ်းဆန်းတွေ့ကြရတယ်။ဘာလို့သူ့ရဲ့လက္ခဏာတွေကဟုတ်လား။ဒုက္ခဝေဒနာဆိုတာဘောဆိုရင်သူကဟုတ်လား။တွန်းဆုတ်တော့ညှိုးနှွမ်းတော့လူကအဲ့ဒါပဲ။ညှိုးနှမ်းသွားတာ။ဒါကသူ့ရဲ့လက္ခဏာပေါ့။ဟုတ်လား။အဲ့တော့အဓိကဒီမနောပေါ့နော်မနောမှာဝေဒနာတွေ။ကျွန်တော်ပြောပြတယ်။ဒါတွေကအကြောင်းမောင်းစုံနိုင်တယ်ကျွန်တော်ဘလို့အရင်ကသင်ပေးဦးလဲကျွန်တော်စတရားအထုတော့ရင်တော့ဘယ်ဒီတွာရလိုက်တယ်ဘယ်သိမှာ哦ဉာဏ်လုံးကကြည်လမာတာပဲကြောက်တော့ကြည်မာတာပဲကြမ်းမြင်ကြည်မာတာပဲနောက်ကျကွာတတိယကောင်းတာဟာငါခြေတော့မှာကြမ်းနဲ့ခြေုံနဲ့ထိနေအဲ့မှာမာတဲ့စိုက်ပစ္စည်းကဉာဏ်လုံးမှမရဘူးဟာစတင်ပြီအဲ့လိုခြေတော့မှာမာတဲ့စိုက်ပစ္စည်းမျိုးကိုဉာဏ်လုံးမှမရဘူးလို့ဒီကြမ်းကိုကြည့်တယ်ကျမ်းနဲ့ခြေတော့ပြမတက်ရက်တာအောက်ကအုတ်ပဲပြကျမ်းမပြမတက်ရက်တာကျမ်းခြေအောင်မှထိတဲ့မာတဲ့စင်စစ်ရှိမျိုးငါမျက်လုံးမရဘူးမျက်လုံးအမြန်မျက်လုံးမာတာမသိဘူးစတင် realize တဲ့တတိတတိအဲ့မှတ်တာဘာလို့လဲတတိအလုံးလုံးကျွန်တော်တရားအလုံးလုံးတယ်ဆိုတော့ကိုယ်ပိုင်ဘယ်လိုသိရမှာလဲဆိုတော့အဲ့လိုသိရမှာလေလူရဟိုကြော်ပြီးတော့စဉ်းစားရတယ်ကို့ဒီဒွာရလိုက်တော့မှပိုင်ပိုင်နိုင်နိုင်သဘောမပေါက်တတိအဓိကအဲ့ရလဲအဲ့ရအဓိကမဟုတ်ဘူးသတိအဓိကကြတယ်သတိရှိလဲလို့ဒါကိုမြင်တာ哦မြင်လားသတိရှိလဲလို့အဲ့လိုသိတာလူတိုင်းတော့သိတာပေါ့ဟုတ်လားဒါပေမဲ့သတိမရှိတော့မျက်လုံးကမာကြီးနေတော့လားသတိရှိတယ်တော့အဲ့သတိကမမာတော့မမာတော့သတိကမမာလားလူတွေနားပေါအောင်ပြောအဲ့လိုပေါ့ပြောပြောမှာပေါ့ဟုတ်လားသတိရှိသွားတော့သတိက realize ဖြစ်တယ်ဟိုလမ်းကွင်းဘူရကတော့သတိကကြီးတာဒါတော့သဘောပေါက်ဟုတ်မှားပရိစိတ်ဘုရားစိတ်ကတတိယစိတ်ဥပ္ပဆောင်ဘုရားစိတ်အမှတတိယစိတ်ဒါတော့ရခုချောက်ကမာတယ်ဉာဏ်လုံးကမမာဘူးဆိုရလဲဘုရားသိရတယ်တတိပဲကျွန်တော်တို့ကအမှအဲ့ဒါကြတတိမှမသိအားလုံးကတတိပဲပြောရင်တော့တညာသိတာပေါ့ပြောရင်တော့လူတိုင်းသိတာပေါ့ဒါပေမဲ့ तू ကတတိနဲ့မသိဘူးလေ तू ကတတိအလုံးမလုံးဘူးတညာသိတယ်တညာတော့ပြောသိတာပေါ့ဟုတ်လားလူတွေကဒါအထူးတင်ရလားကဲတရားကြီးကကျွန်တော်ကဒါကြီးကိုတရားလုပ်လို့ခေါ်သေးချာပြောနေရတရားမှအကြောင်းမရှိဘူးကြောက်ခဲရမှာလေဆိုတာဟုတ်လားဒါပေမဲ့ကျွန်တော်ကသတိကကြအဲ့လိုမသိဘူးကျွန်တော်ထည့်ရသတိကဟုတ်လားဒီအွယ်ကြီးကျမရဲ့ဒါကြီးပြောနေရတာမကောင်းဘူးအဲ့ဒါတညာနဲ့မကောင်းတဲ့သတိနဲ့ကြတော့ဘာမှမသတိရမလုံးမလုံးသတိကအဲ့လိုမဖြစ်ဘူးကျွန်တော်ကသိလားကျွန်တော်တတိယဆက်လုံးမလုံးဘူးဆိုဒီမျက်လုံးကမမာဘူးခြေဒီခြေတော်မှာထိတဲ့နေရာမှာမာတယ်ဆိုတော့အဲ့ဒါတတိယသိရကျွန်တော်ကတတိယမသိတညာရီနဲ့ပဲသိအဲ့ဒါတတိနဲ့တညာကိုမပွဲဘူးဖြစ်အဲ့အကူကြီးကကျွန်တော်အခုအထောက်ပံ့ပေးလာပြီမြင်လားတတိယအကူကြီးပေးတယ်ကျွန်တော်အခုဝေဒနာဘက်ကိုနှလုံးသွင်းတယ်နှလုံးသွင်းတယ်ဆိုတာဒီဝေဒနာတွေအခုကတတိယအောင်းမိအောင်းမိတာတတိယဒီအောင်ဝေဒနာကိုလည်းသဘောပေါက်ဓမ္မကျွန်တော်သဘောပေါက်တာမဟုတ်ဘတ်တာကျွန်တော်သဘောပေါက်တာမဟုတ်တတိယတော့ဝေဒနာကိုလည်း realize ဖြစ်သွားတယ်အမှားအင်္ဂလိပ်စာလည်းတည်းဟုတ်တယ်တတိယ realize ဖြစ်သွားတာဒီကဲခမိတော့ဝေဒနာကိုကျွန်တော်သိတယ်မဟုတ်တတိယသိတယ်ဟုတ်လားကျွန်တော်တော့ဝေဒနာသိတယ်ကြားလိုက်ပေါ့ဝေဒနာကပြောမှနေတယ်လူတိုင်းသိတယ်ဝေဒနာဆိုတာဟုတ်လားအဲ့ဒါတညာနဲ့သိနေကြတဲ့ဝေဒနာတွေတတိယဒီဝေဒနာကိုဒီကောင်တတိယကိုမပြုမိသေးဘူးအခုမှကျွန်တော်တတိယဝေဒနာကိုတတိပြုမိသွားတယ်ဒီကောင်ဝေဒနာကိုတတိယရင်းပြုမိသွားတော့
ဒီမနှောမှာရှိတဲ့ဝေဒနာတွေကလေဒုက္ခဝေဒနာဆိုတက်ကြွလန်းဆန်းတယ်ပေါ့နော်ဒုက္ခဝေဒနာဒုက္ခဝေဒနာဆိုလူကညှိုးနှွမ်းသွားတယ်တွန်းဆုတ်သွားတယ်ဟဲ့ဟုတ်လားအဲ့လိုကြည့်တော့အဲ့တော့ညလုံးကမြင်နေဆိုရင်ညလုံးကခုနကမြင်မိသားလေးပဲဆိုအံ့ပြပါသူတဘောသူစောင်းတယ်သူတဘောသူစောင်းတော့အဲ့ဒီမှာလေညှိုးနှွမ်းတယ်လည်းမရှိတက်ကြွတယ်လည်းမရှိဆိုရင်လာပြီးတော့တတိယဒီမှာဆိုကုံပဲပြန်လှုပ်တယ်မျက်လုံးနဲ့ကြမ်းကိုခြေအောင်တဲ့မျက်လုံးကိုကွန်ပဲလုပ်ပြီးသဘောပေါက်လာတယ်လို့ပဲဒီမျက်လုံးမှာဖြစ်တဲ့ဝေဒနာနဲ့မနှောမှာဖြစ်တဲ့ဝေဒနာနဲ့သူကကွန်ပဲလုပ်တယ်ဗျာတတိယအမှားတတိယသူကတောသူလုံတတ်တာလေဟဲ့တော့မျက်လုံးမှာကညှိုးနှွမ်းတာလည်းမရှိဘူးမြင်နေတော့မှတက်ကြွတာလည်းမရှိဟာတော့အဲ့ဒါဥပက္ခဘောအမှားဟာအဲ့မျက်စိနဲ့ဖွင့်တယ်မြင်လိုက်သူသဘောသူဆောင်မြင်မိသားတော့အပြပါရအပြာပါရသူကဘာနဲ့သွားတွေ့ပြန်လဲဆိုတော့ဟမ်ဥပ္ပခဏနဲ့သွားတွေ့အမှဥပ္ပခဏနဲ့သွားတွေ့ဒါအဲ့လိုကြီးကြားလိုက်တယ်ဆိုအရင်ကဥပ္ပခဏဆိုတာဝေဒနာဆိုတာစိတ်အောင်မစိမ်းသမ်းမိဘူးဒီနားမှာမျိုးလုံးမှာဥပ္ပခဏဝေဒနာဆိုတာကိုကမစိမ်းသမ်းပြန်မကိုစိမ်းသမ်းလည်းပြန်တတိယမရိပ်ပြီဒီကောင်တတိဆိုရဲကောင်ကိုထည့်ရတတိယမရိပ်ပြီခုတော့သူရိပ်ပြီကျွန်တော်လောက်တာကတတိယတော့သူrealize ဒါပဲသတိဒါသတိကိုဘလို့လုံးလုံးတဲ့တာရှင်းပြတယ်ဟဲ့သတိရတော့ဝေဒနာကိုဒီကောင်ကနည်းနည်းသိလာဝေဒနာတိရတော့သတိရဝေဒနာနဲ့တော့သူလိုက်လိုက်ကြည့်ကိုကြည့်တာမဟုတ်ဘူးရင်တော့လေအဲ့ထဲကဝေဒနာမပြောနဲ့အဲ့ဝေဒနာဘယ်ရောက်နေမှန်းတော့မသိဘူးဒီမြင်တဲ့အကြောင်းတွေတို့ဘာလို့ပဲနှလုံးသွင်းရတယ်လေကျွန်တော်မှဟုတ်လားအတန်ဒီပဲနှလုံးသွင်းနေရတော့ဘယ်ဒီဝေဒနာဘယ်နှရောက်နေမှန်းတော့မသိဘူးဒီတတိယကောင်ရှာမတွေ့သေးဘူးဝေဒနာကအဲ့မှာအခုတော့ဒီတတိယကဝေဒနာကိုသူနဲ့တဘောပေါက်သွားပြီကဝေဒနာကြည့်ရမှာသိတယ်တတိယဝေဒနာကိုရှာရဖွက်တယ်တတိယနင်းလားတတိယရှာရတော့ပြီဝေဒနာဟုတ်လားရှာရတော့ကျွန်တော်တို့တရားပစ္စည်းပဲဟမ်တတိနဲ့တေချာရှာကြတာအမှားတတိနဲ့ရှာမှပေါ့ဟိုငေးတင်ငေးအမှုမှမမှမရှာနဲ့ပစ္စည်းရှာအမှားတတိနဲ့ရှာတိုင်းတာလေတတိအမှားဒီကောင်အောင်းမိမှာလေဟုတ်လားကျွန်တော်တို့ကဟုတ်လားအဲ့လိုပေါ့သူလက်တတိကဒီဝေဒနာကိုဒီကောင်ရှာတတ်သွားကျွန်တော်တို့အဲ့ဒီတတိကရှာတတ်ဖို့လုပ်ပြရတယ်တတိကိုအဲ့တော့မှအခုမနဲ့ကော်ဖီလေးတောက်လိုက်တယ်အဲ့ပြပါဆိုဆရာနဲ့ကော်ဖီနဲ့တွေ့တော့ရလာရပေါ်တော့တော့ဖတ်တာပေါ်တော့တော့ဒီမနှောကမှလည်းသတိရရှိနေတယ်သတိရတော့အဲ့ဒီဟာကြီးလိုက်အောင်နေရလာရပေါ်တော့ပဲကောင်းတယ်လည်းမရှိဆိုးတယ်လည်းမရှိဆိုးသူကနည်းနည်းသဘောပေါက်ပေါက်တယ်ဒီဥပ္ပခဝေဒနာဆိုစတဲ့ပြီးတော့သတိရလိုက်ကြည့်တယ်အမှားတော့သူလိုက်ကြည့်ကြည့်တော့ရှာမှလည်းဆိုကောင်းတာလည်းမရှိဆိုးတယ်လည်းမရှိဘူးဒုက္ခလည်းမရှိဘူးမနှောကလည်းသတိနဲ့ရှိတော့မနှောကလည်းဥပ္ပခါပဲဟုတ်မှာအဲ့တော့ဥပ္ပခါရဲ့ရှိတာအဲ့ဝေဒနာဥပ္ပတနာမှတ်တာဟမ်အဲ့ဝေဒနာနေတော့မမြင်ဘူးကိုယ်မှာတခါမှတော့အဲ့လိုတော့နှလုံးမသွင်းမိဘူးဥပ္ပခါအခက်ဆုံးမှတ်တာဟဲ့လားဥပ္ပခါအခက်ဆုံးဝေဒနာလည်းမှာဒါပေမဲ့သူကဒုက္ခဒုက္ခလေးတွေကိုသဘောပေါက်လာမှာဒုက္ခလည်းမဟုတ်တဲ့ဒုက္ခလည်းမဟုတ်တဲ့ဥပ္ပခတော့တတိယ realize ဖြစ်တယ်တတိယတော့သူသိတယ်တော့သူ shut up ဖွေတယ်ဟုတ်လားကျွန်တော်တို့အတူတူပါပဲလောကတော့ငါသားတွေတပည့်တွေဟုတ်လားသူတို့လူလားမြောက်အောင်ပညာတွေသင်ပေးတယ်နောက်သူတို့ကိုဝန်းစားကို shut up သင်ပေးလိုက်တာပေါ့သင်ပေးတော့သူကို shut up တတ်ပြီးရတယ်ဟုတ်လားကျွန်တော်လည်းတတိယကိုဒီလိုပဲပြောထောင်ပေးရတာဟုတ်လားတတိယပဲတော်တော်လုံးလုံးတာတတိယပဲတော်ရှာတော့ဖွေတတ်အဲ့တော့ကိုယ်မလို့ဆရာအလုံးဆရာမလို့တော့တတိယလုံးတယ်နော်အဲ့လိုတွေသိတော့မှာပါအပြပါရသဘောတွေအပြပါရသဘောတွေကိုယ်အိုက်ထဲဝင်စားနေတော့မြင်တာတွေလိုက်လုံးသွင်းကြားတာတွေလိုက်လုံးသွင်းဟုတ်လားထိတာတွေလည်းကျွန်တော်ကထိတာခန္ဓာကိုယ်မှာဒုက္ခဒုက္ခရှိနေတယ်တကယ်တမ်းအပြဒါတော့စားလို့ပေါ့နော်ထိလိုက်တဲ့အခါမှာကိုယ်နှလုံးသွင်းတဲ့အခါမှာအများကြီးတော့ဟိုဒုက္ခလို့ရတာဥပ္ပခါလည်းဒုက္ခတဲ့ပါတာပါပဲဒီဥပ္ပခါဟုတ်လားဆိုတာဒုက္ခနဲ့တဲမှာအကျုံးဝင်ရ
ယောက်နာကိုမှဒုက္ခဆိုနေလဲတော့ထိလိုက်ရင်ပြောသူလေးပေါ်နေတော့ဥပ္ပခသဘောမျိုးလေးပါပဲသူကတိမ်မွေးတဲ့ဒုက္ခလေးပေါ့နော်ဟုတ်လားအဲ့ဒါဒီလိုပါပဲအဲ့တော့ဒီအံ့ပြပါရသဘောတွေကိုမြင်တာနဲ့ကိုတတိယဗျာသူဖတ်သူဝေဒနာတွေကိုလှမ်းပြီးတော့အမှသူကသူလှမ်းရိတ်ဆမ်းမိသူကတတိယသူသူသိတယ်ဗျာတတိယမသိလို့ဒါကျွန်တော်တို့ကကျွန်တော်ပရမတ်တွေမကောက်တတ်တာပရမတ်ကောက်တတ်တယ်ဘုရားတော့ကောက်တော့တတိယကောက်တာကိုကကောက်လို့မရကိုကတညာလေးရောက်ရှိတာပေါ့တညာလေးနဲ့သွားလာတညာကတကယ်တမ်းဟုတ်လားတတိယသာအဓိကဟုတ်လားတတိယသာအဓိကတတိသူကသူ realize ဖြစ်သွားဖို့အရေးကြီးတယ်ကျွန်တော်တို့ကအားထုတ်တဲ့ကတတိယသဘောတဘာပေါ့နားလဲအောင်ပြင်ပေးတာနော်ဒါလည်းချိန်မှန်များသာလေ့ကျင့်နိုင်ရင်တရိယအားကောင်းနိုင်ရင်တညာတွေကတော့သိပြီးသားပဲတရိယကမသိဘူးတရိကိုအလုံးလုံးနိုင်တဲ့အနေအထားအခုကိုကျွန်တော်တို့ကမထူထောင်နိုင်လို့နော်တရိယအဲ့တော့စန္ဒဆိုတာလည်းသို့သူပေါ်နေရပဲဟောဝေဒနာဘက်ကိုသူ့ညှို့နေတယ်ဆိုစန္ဒအဋ္ဌိဘက်လေးပါလေအဋ္ဌိဘက်ဘာလို့ဆိုတာစန္ဒတော့ဝိရိယတော့စိတ်တော့ပညာတော့အဲ့ဒါတည်းတကိုးတွေပဲသူကျွန်တော်ရဲ့ဆန္ဒဝေဒနာဘက်ကိုသူကညွတ်နေအောင်ဆန္ဒလည်းညွတ်တော့ဆန္ဒလည်းညွတ်တော့အဲ့ဘက်ဝရိယလည်းအဲ့ဘက်သာတရိယလည်းရတဲ့အောင်ပြီအဲ့ထက်မှကိုမပါဘူးသူကသူ့လို့သူကသူ့လုံနေတာပါပဲကိုကအထူးနှလုံးသွင်းနေရတော့မလုံးဟုတ်လားအဲ့တော့ကိုမဒီတရိဝရိယအခြေခံတော့တရိဝရိယတမာလေးပေါ့နော်ဒီအားကြီးကောင်းတာလို့ရှိရင်ဟုတ်လားဒီအားတွေကောင်းတာလို့ရှိရင်အဋ္ဌိပတ်ပြီးမြောက်တာကိုလုံးချင်တယ်လည်းနည်းလေးသူပြီးမြောက်တယ်ဟောအားရှိရတယ်လေဟုတ်လားအားရှိရတယ်လောကီမှာလည်းဘာထုလောကီမှာလည်းအတူတူပဲလေလောက်အားကံရရှိရတယ်လူတွေအရာရာဘက်မှာပြည့်စုံနေပြီတခုခုဘာလုံးချင်တယ်ဆိုတာဒါအောင်မြင်သွားတာပြီးမြောက်သွားတာပဲဟုတ်လားအဲ့ဒါအဋ္ဌိပတ်ကိုတကိုးလို့ခေါ်တာဟုတ်လားအဋ္ဌိပတ်အဲ့တော့ကိုယ်ဘက်ကအင်အားရှိဖို့လို့လေအင်အားရှိဖို့ဆိုတာတရိဝရိယတမာလေးပေါ့နော်ဒီအခြေခံမက္ကင်၃ပါးခြေဝံမက္ကင်၃ပါးမှာမဟုတ်တည်ပြီးတော့တမ္မာသင်္ကပ္ပတမ္မာဒိဋ္ဌိဆိုတယ်ဒီအားတွေကောင်းဖို့လို့လေဒီအားတွေကောင်းလို့ရှိရင်ကိုယ်ဘက်ကနေဆန္ဒရှိလို့ရှိရင်အောင်မြင်တာပဲကိုယ်နှလုံးသွင်းနေတာလေးတွေအောင်မြင်လာတာပဲဒါကလောကဟုတ်လားအဲ့တော့တရားတွေမဟုတ်ပါဘူးအဲ့လိုသိဆိုတော့ဘယ်လုပ်ငန်းလုပ်လို့အဲ့လိုတွေမြင်လာတာပါကိုယ်ဘက်ကဟုတ်လားတဘာဝရဲ့အတူတူပဲတရားတစ်ခုပြောနေလို့ဒီပြင်ဘက်တွေလည်းဒီတိုင်းပဲအတူတူပဲလောကမှာအဲ့တော့ဒီလောကုတ္တရာဘက်မှာအားကောင်းလာပြီဆိုရင်လောကီဆိုတာလွယ်တာပဲလောကုတ္တရာနဲ့လောကီလောကီကလွယ်တာကိုယ်ဘဝမှာတတ္တတာတာနဲ့ဖြတ်တန်းသွားလို့ရတာဟုတ်လားဒီလိုနားလဲအဲ့တော့ကိုယ့်ရဲ့တရိဝိရသမားလေးပေါ့နော်အခြေခံမက္ကင်၃ပါးနဲ့ဓမ္မသင်္ကပ္ပတ္တမဒိဋ္ဌိဆိုတဲ့ဒီပညာမက္ကင်နဲ့အားနည်းနေသူလို့သာကိုယ်မှလာပြီးမြောက်ခြင်းတဲ့ကိစ္စတွေမပြီးမြောက်မကျော်လွန်နိုင်ဘူးနော်ဟိုဒီလိုဖြစ်တယ်အဲ့တော့အဲဒီတရိဝိရသမားလေးအခြေခံ၃ပါးကိုပြည့်စုံဖြည့်စီရအဲ့ထက်မှတရိယဥဆောင်တရိယတိကကြနော်တတိအဲ့တော့တတိကိုဘယ်လိုတူထောင်တူထောင်လဲဆိုတာဒီ knowledge တွေနဲ့အောင်းမိရတတိနဲ့အောင်းမိတယ်ဥပါဒဏ်နဲ့ဆိုတော့ဒီဘယ်လမ်းမဲ့ပုဂ္ဂိုလ်တ attva တွေနဲ့ပဲကျွန်တော်တို့အောင်းမိနေတာပဲဥပါဒဏ်နဲ့ရတယ်ဟုတ်လားတတိနဲ့ဆိုတာဒီပညာပိုင်းဆိုင်ရာတွေနဲ့ကိုယ်ရည်လာမြောင်းပြီးပို့လုံရင်းလုံရင်းနဲ့ဒီတတိတွေအားကောင်းတာတော့ဒီတတိတွေအားကောင်းကွာလဲဒီ knowledge တွေရပဲကျေသူပြုတာပဲအဲ့တော့ knowledge ပဲရှိသေးတယ်ကိုယ်ကတကယ်ကြီးရောသိသေးတာမဟုတ်ဘူးကိုယ့်ကိုဆင်ញင်ပြီးတော့တတိလေးနဲ့ဆင်ញင်တာပေါ့နော်ဆင်ញင်ရတယ်အဲ့ knowledge တွေတတိကိုထောက်ပံ့အများကြီးပေးတယ်တတိတွေဝရိယတွေတတိဝရိယတွေတမာရီရဲ့အားကောင်းလာတဲ့အခါအဲ့ knowledge ချက်နေပြီးတော့ပညာဖြစ်တယ်ဘုသုတသုတ္တနဲ့ပညာဖြစ်တယ်တဉာဏ်နဲ့ပညာဖြစ်တယ်ပေါ့နော်ဇာဟု knowledge ကိုမှတ်တမ်းမှာတဉာဏ်အဲ့တဉာဏ်ကိုအကြောင်းပြုပြီးတော့တတိဝရိယတမာရီကိုထီတောင်ရတယ်ဟုတ်လား knowledge ကိုမှတ်တာတညာပေါ့တညာကိုအကြောင်းပြုသတိဝိရိယတမာရီထူထောင်ရတယ်သတိဝိရိယတမာရီကောင်းတော့သတိဝိရိယတမာရီအဲ့ဒီတညာကိုဘယ်ဖြစ်ပြောင်းလာလဲပညာဖြစ်ပြောင်းပြီးရပေါ့ဒါသူပူနားလဲသွားတယ်ကျွန်တော်တို့ကတညာနဲ့ပညာကိုပြောင်းသွားတာနော်အ
ဒိဋ္ဌိလို့နားလဲရတယ်ဟုတ်လားဆရာတော်ကြီးလည်းပြောပါတယ်ဒီတော့ဝေဒနာဆိုတာတဏှာနဲ့မတက်တဲ့ဝေဒနာလေးဟုတ်လားတဏှာနဲ့မတက်ဝေဒနာရဲ့နဲ့သတိဝိရသမာဓိအာကုန်တော့တဏှာဝေဒနာနဲ့ပညာဝေဒနာဖြစ်လာတယ်ဟုတ်လားပညာနဲ့အောင်းမင်းနိုင်တဲ့ဝေဒနာတစ္ဆာဝင်နိုင်တဲ့ဝေဒနာဟုတ်လားပညာဆိုတာတစ္ဆာပေါ့တစ္ဆာလေးပါနဲ့ဆက်ပြီးသိတဲ့ဝေဒနာဖြစ်လာတယ်ဝေဒနာဝတ္တိတနာတွေကိုပယ်နိုင်လာတာပေါ့ဝေဒနာကိုဝေဒနာလို့ပိုင်းခြားသိတာပေါ့ရင်တော့ဝေဒနာကိုငါဝေဒနာငါနာတယ်ဝေဒနာကိုငါလုပ်တယ်ဝေဒနာကိုငါဥစ္စာလုပ်တယ်ပေါ့နော်ဒိဋ္ဌိတနာနဲ့ပဲဝေဒနာပေါ်မှာစွဲနေတယ်ခုတော့ဝေဒနာပေါ်မှာပညာဝင်နိုင်တော့ဒီဝေဒနာဝတ္တိတနာကိုပယ်နိုင်တာပေါ့သမုဒိယကိုပယ်နိုင်တာပေါ့နော်ဝေဒနာဆိုဒုက္ခသစ္စာဒုက္ခသစ္စာဆိုမရှိလေကောင်းလေပေါ့ဒါပေမဲ့ကျွန်တော်ဝေဒနာကိုကြိုက်တယ်ဟုတ်လားဝေဒနာကိုကြိုက်တယ်ဝေဒနာကိုဒုက္ခသစ္စာလို့ပဲမြင်နိုင်အောင်မလဲသူကပညာမှမဝင်နိုင်သေးတာဟုတ်လားဒီဝေဒနာလေးကိုသဘောကျတယ်ကျွန်တော်တို့ကဟုတ်လားဝေဒိတဒုက္ခဝေဒနာကိုသဘောကျတယ်ဝေဒနာကိုသမှုရရှိတယ်ဟုတ်လားမပယ်နိုင်သေးပေနဲ့လေကိုကသတိရှိရမယ်သတိရှိတဲ့ပုဂ္ဂိုလ်ကမတူဘူးပေါ့ဒီလိုမှတင်တာပူနေတဲ့အိုးသတိနဲ့ကြိုင်အပူသက်သက်တယ်သတိမရှိဘူးနဲ့အဖုံးကိုခွင့်တဲ့ကံမှာလက်နဲ့သာစုပ်ခွင့်အဲကိုအပူလောက်တာပဲအဲပူမှန်းတော့သိရအသိအောင်လို့လုပ်အောင်သိအောင်လုပ်တဲ့လူကပူမှန်းသိနေရင်ကတည်းကဒါသတိရှိတယ်သူသတိနဲ့လုပ်တဲ့အတွက်သက်သက်ရတယ်သတိမရှိရလို့ပူမှန်းလည်းမသိဘူးသတိလည်းမရှိဘူးဆိုတော့လောကမှာထောက်ရတရားပဲရမှာဒုက္ခတွေနဲ့ရောက်ကြနော်ဒီကဒီလိုနားလေရကျွန်တော်အဲ့တော့ကျွန်တော်အခုဝေဒနာဘောကိုသမှုရိယတွေ့တန်းနေကြရောဒီဝေဒနာတွေကြောင့်ပဲကျွန်တော်တို့ဟုတ်လားဒီဝေဒနာတွေနဲ့ဥပါဒဏ်ပေါ့နော်ဒုက္ခဝေဒနာပေါ်မှာဥပါဒဏ်နဲ့ကြိုက်ဆွဲဒုက္ခဝေဒနာတော့ကျတော့ဥပါဒဏ်နဲ့မကြိုက်ဆွဲပေါ့နော်ဥပက္ခဝေဒနာကျတော့မသိဆွဲပေါ့ဒီလိုနဲ့ပဲနေကြရတယ်ဟုတ်လားဝေဒနာတွေပေါ်မှာဆွဲလန်းမှုတွေရှိနေတယ်လေကျွန်တော်တို့ကဟုတ်လားဒါပေမဲ့ဝေဒနာလည်းမသိဘူးတွေကဆွလန်းမှုလည်းမသိဘူးပေါ့နော်ဒါတော့အဲ့တော့ဥပါဒံရဲ့ဝေဒနာတွေကဥပါဒံရဲ့အာယုန်တွေဖြစ်နေတယ်ဒါဆွလန်းမှုအာယုန်တွေဟုတ်လားအဲ့တော့ဆွလန်းမှုကတမှုတွေကဝေဒနာဒုက္ခပေါ့နော်ဒါပေမဲ့ဝေဒနာကိုဒုက္ခလို့ကျွန်တော်စဉ်းစားမိဘူးကြည့်လားတစ္ဆာမဝင်တယ်ဝေဒနာတော့သိတယ်ဝေဒနာကိုနာရာတော့မကောင်းမှုသိတာတော့ဒါတော့သူသိငါသိသစ္စာသိမှာပေါ့ဗျာသမှုရိနေရသိတာသူသိငါသိရသစ္စာနေရတော့ဘယ်ဝိညာဉ်မှမကောင်းဘူးဟုတ်လားဘယ်ဝိညာဉ်ဝိညာဉ်တော့ဒုက္ခသစ္စာလို့မြင်သွားတာဘယ်ဝိညာဉ်မှမကောင်းဘူးဟုတ်လားဘယ်ဝိညာဉ်မှမကောင်းအဲ့တော့ကိုကဒီလောက်ထိမမြင်တတ်သေးတယ်မှာဩဘ ഹു တုတ္တကိုသွားမဲ့နိုင်ငံကသစ္စာနေကြတော့ဒီလိုပြင်ရမှာပါလားဆိုရဟုတ်လားပူမှန်းသိထိုင်တယ်နည်းနည်းတော်သေးတယ်ပေါ့နော်သူကဟုတ်လားကြိုင်တော့ကြိုင်ရအောင်မှာပဲမကြိုင်တော့မရသေးဘူးဒါပေမဲ့ပူမှန်းသိတဲ့အတွက်သတိလေးနဲ့ကြိုင်ရတာပေါ့ဒီလိုနားလဲကျွန်တော်တို့ကဟုတ်လားဒီဝေဒနာတွေကတော့ကိုကသမှုရိယကမပယ်မှမပယ်နိုင်သေးတာမပယ်နိုင်တော့ဒီဝေဒနာတွေကိုတော့ဟုတ်လားတဏှာနဲ့မဖြတ်နိုင်ပါနဲ့ဒိဋ္ဌိနဲ့တော့ကိုကပယ်နိုင်အောင်ကြိုးစားပေါ့ဒီဝေဒနာလေးကကိုနဲ့မဆိုင်ဘူးရှင်းကြပါလားကောင်းစင်တက်တယ်ပြီဝေဒနာပါလဲ what is ဝေဒနာအဲ့ဒီဝေဒနာကြောင့်လေကျွန်တော်ရွက်တယ်ကုန်ရေးပြီးတင်ကြပါလားကောင်းစင်တက်ဘာမှမလို့ဝေဒနာလို့ကောင်းစင်တက်ပြီရေးစမ်းပါဒီလိုတွေထွက်လာလို့ဟိုမှာထိုင်နာတော့တလုံးမှလည်းမပြောသိတယ်လို့ねကဲဝေဒနာကောင်းစင်တန်ရေးဆိုဘာမှထွက်တော့အဲ့ဒီလိုသူ့ကိုအထင်ကြီးတာမာနရှိတယ်လေဒီကမာနကြီးသလားလို့ ਨੇ မာနဆိုတော့ပြောသလိုလေရှိတဲ့လူလည်းမာနကြီးတာပဲလဲလက်ကြလဲမသူလို့ငါလို့ပါပဲဆိုအဲ့လည်းမာနပဲသူလည်းငါလို့ပါပဲဆိုတော့မာနအဲငါတို့ကမသိတော့ဘာဖြစ်လဲမမအဲ့လည်းမာနပဲမမမသိရင်ကဲဘာတော့မရှိဘူးမရှိတော့ဘာဖြစ်လဲအဲ့လည်းမာနပဲအဲမာနဆိုတာနေရှိမှမဟုတ်ဘူးနေလူစွယ်လို့ဖြစ်နေမာနရှိတာကြီးမှတ်တာလူရဲ့လို့ညာအဲ့ဒီမာနကိုမာနလို့မသိတာတော်တော်ဆိုးတာဟဲ့လား
မာနမရှိကိုမပယ်သေးရှိမှာပေါ့ဒါပေမဲ့ကိုမာနရှိကြအောင်ခုနောက်အောင်လို့ပေါ့ဟုတ်လားအိုးဖုံးကိုပူမန်းသိမ့်တော့တော်သေးတယ်ပေါ့ဟိုကိုင်တော့ကိုင်ရအောင်ပေါ့ကိုကဝေနာပေါ်မှာကိုသမှုရိယတွေမှမပယ်နိုင်သေးဘူးနဲ့ဒါပေမဲ့ဒီဟုတ်လားတတိလေးရှိရင်ဟုတ်လားတော်သေးတယ်ပေါ့မာနကိုမာနလို့သိနေရင်ကိုတော်သေးတယ်အခုကမာနကိုမာနလို့မသိသေးဘူးတော်တော်ဆိုးတာဟုတ်လားကျွန်တော်တို့ကမရှိတာလည်းမသိတာခက်ဆိုအဲ့လိုဖြစ်ဖြစ်နေတယ်အဲ့လိုဖြစ်ဖြစ်နေတယ်အတော့ကိုကိုတိုင်းကိုတတိထားကိုကိုသိလာဆိုအမှသိသလိုလိုနေသူကထိုင်နားထောင်တာတခုမှလည်းမရည်ဘူးဟမ်အဲ့လိုဆောင်းဝဲတော်ဆိုဆောင်းဝဲဆက်လူရဲ့အစွန်းတစ်ဖက်ကြည့်အဲ့လိုဆောင်းဝဲတွေပဲစစ်မဲ့ပြီးပဲသူပြေးကြအောင်ပါလာကြမှာမဟုတ်ဟောတော်တော်ခက်တဲ့ကိစ္စပဲသူကဟိုမရောက်ဒီမရောက်ဟမ်ကိုမဟုတ်ကိုကိုကိုမသိဘူးသူကအဲ့ဒီခက်ကြဆရာပြောခက်ကြလောကီမပြောလောကီကိစ္စတော့မှတချို့ကသိမသိဘူးလေလောကုတ္တရာဆိုပူအလန်းဝေးတာပေါ့ကျွန်တော်ပြောပြဆရာပြောမပြောချင်လို့မဟုတ်ဘူးပြောချင်လို့လည်းမဟုတ်ဘူးပြောသိလို့လို့ပြောပြပြနေရတာလောကုတ္တရာကိစ္စတော့ပရမတ်ကိစ္စတော့မြင်နိုင်ရဲ့သိနိုင်ရဲ့ကိုကအဲ့ထင်မှစူးစမ်းမှတော့မှတော်ကလောက်ကြာဟိုကအဲ့တော့ကိုကကိုသိသလိုကြီးနဲ့လာလဲလာတယ်ပင်မရပြီးတော့ကို့အထက်မှာဘာမှမကြံခဲမှစိုးလို့ဟာကျွန်တော်ပြောသိလို့ပြောလိုက်တာဒီစကားတွေဟုတ်လားဆရာလည်းထင်သေးလိုက်တာအဲ့လိုပြောတာပေါ့တိတယ်ကျွန်တော်ကတိတော့ तू ဟောတိတယ်လို့လို့ဖြစ်နေတူတူဝူဝူတွေတိနေတယ်ကပိုင်းပိုင်းနိုင်နိုင်မသိဘူးဟုတ်လားတိတယ်လို့တိတယ်လို့ကြီးနေကျွန်တော်ပြီးသွားမှဒါဆိုးတာပဲဒီလာရင်ကပြောကလုံးရကန်ရပြီးတော့တိတယ်လို့တိတယ်လို့နဲ့ဘာမှအရေးမရအဖတ်မရဖြစ်သွားမှဆိုးလို့အဲဒါဆရာရဲ့စေနာဒီလောက်ဟလာနှစ်တည်းလဲကြားလာပြီအဲ့တော့အခုဝေဒနာအကြောင်းလေးရေးပါဆိုတော့အဲ့ဒီမှာမရေးရဘူးဆိုတော့ကိုယ့်ကိုယ်ကိုစဉ်းစားတော့ကိုယ့်ကိုယ်တကယ်လိုက်တိကိုယ့်ကိုယ်ရင်ဆိုင်တိခေါင်းနဲ့တက်လိုက်ဝေဒနာရေးချရကကိုယ်ပါသိကိုယ့်ကိုယ်ကိုယ်ရင်ဆိုင်တိကိုယ့်ကိုယ်မလိန်နဲ့မညာနဲ့လေတရားအထုံးရင်စင်ပယ်ဖြစ်ရူတာကိုယ်ပါသိမသိရင်လုံးတော့ဒါဟုတ်ဆက်ရှိပေးဒီခွေပြန်နာဆောင်လိုက်ချရေးအဲ့လိုလုပ်ပါလားအဲ့လိုလုပ်တက်ဘာလို့ဆရာလဲအဲ့လိုလုပ်ခဲ့တာလဲကိုမသိတော့ကိုမလဲကျွန်တော်ပြောမယ်ကျွန်တော်ကအဲ့ဒီအကိုတွေဖွင့်ရတယ်ကိုကတလုံးချင်းလိုက်ရေးဆရာတော်တွေကိုမမသိတာကိုကိုချရတယ်မရတော့နားထောင်ရမလို့တရားလေးဖွင့်တာနားထောင်ကုန်သိတယ်လို့လို့နဲ့ဟာအဲ့ကြတော့မရတော့ဘူးအဲ့တစ်ချက်ချင်းဖွင့်ရေးတစ်ချက်ချင်းဖွင့်ရေးအဲ့လိုတွေလုပ်ခဲ့ရတာလေဟိုကအဲ့လိုမှမလုပ်ကြတာတော့လုပ်ပြတာနားကြည့်ပါလားအိမ်မှာအခုချိန်ကြီးအိဆောက်တွေရှိသေးတယ်နားကြည့်လေဟုတ်လားအဲ့လိုမှမလုပ်တာကိုရဲ့ကြိုးစားအထုံးမှုအဒီဝီထိုင်မှုတွေရဟုတ်လားအဲ့လိုလိုရင်တက်တာလေသူကကိုယ့်ရဲ့အဓိပတိမထိုက်ဘူးဝရိယမရှိဘူးကိုကိုကိုတမှုရိယနဲ့ပြန်လှည့်စမ်းတာကိုကိုကိုပြန်ချစ်နေတယ်ကအမငါပဲအမငါပြန်ချစ်နေတာပြောအဲ့လိုမလိုလို့ဒိဋ္ဌိကပြောက်ပဲငါအဲကိုကိုကိုချစ်တော့မကြိုးစားဘူးလေရင်မဆိုင်ဘူးသူကဟုတ်လားကိုကိုညှာတာဟုတ်ဟမ်ငါကသမုဒိယပြန်ရှိနေအမလေးကိုကိုကိုတည်တယ်လို့တက်တယ်လို့နဲ့သမုဒိယပြန်ရှိနေဘာလို့မကြိုးစားကြဘူးလေမသိဘူးဆိုရင်သူကြိုးစားရတော့မယ်လေလုံးတော့မယ်အဲ့တော့အဲ့လိုလုံးဖို့ကတော့သူမသိလို့မရှိဘူးတည်တယ်လို့လုံးတာမှာတည်တယ်လို့ထင်တာမလုံးတော့ဒီနေ့သမုဒိယဘယ်လောက်လဲစားရကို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 လဲစားတယ်လဲစားတယ်ဟောဟိုတန်းလဲစားလာတယ်သုတ်ကြည့်ပါကျွန်တော်ပြောပြတယ်မသိမသိရင်တော့ခြားတော့ပဲလောက်တော့ပဲလိုက်ဆရာတော့ပဲရေးတော့ဖွင့်နှားထောင်မှုတွေအဲ့လိုလုပ်ရတာကျွန်တော်တို့ကဟုတ်လားနော်ဒါကြောင့်မလို့ဟုတ်လားဒီဟာလေးတွေပြောပြောပြတာကအလကားမဟုတ်ဘူးဒါမှကိုယ်ကအလကားမဟုတ်ဘူးလို့လုပ်နေတယ်လှမ်းကြည့်လိုက်တော့လည်းသူတို့တို့ကြတော့လကားလို့လို့ဖြစ်နေပြန်ဩတော့ကပဲဒီကြတဲ့ပေါင်းကူကဆရာအထက်ကြလို့ပြင်းတယ်ဝေဒီရာနဲ့ကြလားဒီလောက်တော့လည်းသိပြီသားဆိုလူတွေအထက်လည်းမရောက်အောက်လည်းမရောက်ဖြစ်တယ်။ဒါမှမဟုတ်ဒီလောက်တည်းလေတို့ကသိပါတယ်ဆိုရင်နေရန်ဘာမှတချို့နေကြတော့မှဆရာမြင်တယ်ဟမ်သူတို့တော့ကတော့သက်သာတယ်မြင်းကလည်းလိုက်ဆရာလို့နေတော့လည်းဘာမှလုပ်ဆရာမလို့တော့ဒါလည်းတော့သိပြီသားဟမ်ကိုကူကိုစစ်စမ်းစစ်ဖို့လုံးနေပြီဟမ်ဟုတ်ပါပြီအဲ့တော့သတိဝိရိယသမာဓိဆိုတာတရားနာလဲသတိဝိရိယသမာဓိကျွန်တော်တို့အဲ့လိုဒီကိုယ့်ကိုစူးစမ်းရင်းလဲသတိဝိရိယသမာဓိလောက်ရတာဒီတဲ့ကိုသမာဓိထက်သတိဝိရိယထက်စာရေးလဲသတိဝိရိယစာဖတ်လဲသတိဝိရိယတရားနာလဲသတိဝိရိယသမာဓိအဲ့ရှုတော့မှမကြည့်တတ်လို့ဒီနဲ့သတိဝိရိယသမာဓိအကုန်လုံးလို့ရတာအဲ့ဒီမလုပ်တော့သတိဝိရိယသမာဓိကမရှိတော့ဘောဟုတ်လားသတိဝိရိယသမာဓိကမဆက်တော့ဘောနော်ဟုတ်ပါတယ်အခုကြံတဲ့အချိန်လေးမှာဝင်လေထွက်လေမှာသတိဝိရိယသမာဓိကြီးထူထောင်ရမယ်